အားလုံးမင်္ဂလာပါ UK Master ရဲ့ Facebook နဲ့ YouTube Channel ကနေကြိုဆိုပါရစေ Champion ပေးတဲ့အောင်လည်းမင်္ဂလာပါဒါကျွန်တော်တို့အခုစနေနေ့တုန်းက Arsenal သင်းနဲ့ Manchester City ရဲ့ upset ရတဲ့နဲ့အပူကျွန်တော်တနင်္ဂနွေနေ့မှာတော့ Super Sunday နှစ်ပွဲကန်းနေဆိုတော့ Manchester United ကအင်ကွေးမှာ Chelsea သင်းနဲ့ကန်ပြီးတော့တစ်ဖက်ကTottenham ကသူရဲ့အင်ကွဲမှာ Aston Villa နဲ့ကန်းနေ။ဆိုတော့ Man United ပွဲကိုကျွန်တော်ကြည့်ရမယ်ဆိုရင် United ကဒီပွဲမှာနှစ်သင်းစလုံးအတွက်က chance ကြီးအများကြီးရခဲ့တာမဟုတ်ဘူး။ဒါပေမဲ့ Manchester United အနေနဲ့သူတို့ရတဲ့ chance ကိုသာအသုံးချနိုင်ရင် difference story ဖြစ်သွားနိုင်တယ်။ဒါ့ပြင် Alejandro Garnacho နောက်ဒီ Bruno Fernandes ရတဲ့အပိုင်လုံးအပါဝင်ကိုသွင်းကိုနေတော်တော်များများ Manchester United ကတရားသီလုံးမှာအဓိကပြဿနာကတိုက်စစ်ပိုင်းကလုံလောက်တဲ့ခွင့်ရီးတွေကိုရရှိပါရတဲ့အသုံးချနိုင်တဲ့ပြဿနာ Chelsea ကတော့ Caicedo နဲ့ဒါတစ်ဖက်ကဒီ Lavia အတွဲကိုပဲတွက်လာတယ်နောက် Richin ကဘေးတောင်ပေါ်မှာကစားတယ်ဒါပေမဲ့သူတို့ကစားကွက်ကောင်းတယ်လုတ်တက်ကြိုက်တက်တယ်နောက် Sancho မပါပေမဲ့အဲ့နေရာမှာ Neto ဘွက်ထွက်တယ်ဒါ Manchester United ကတော့ Haaland ရဲ့ Marcus Rashford ရဲ့ Garnacho နဲ့တစ်ဖက်က Bruno နဲ့ထားတယ်ကိုယ်လည်းကတော့အတွဲမိနေတဲ့ Casemiro နဲ့ Ugarte ထားပြီးတော့ခံစစ်ကတော့ Mazraoui ကဘေးဒါလောက်ကညာကစားတယ်ဒါပေမဲ့အခုပွဲ game ကိုကြည့်တဲ့အခါမှာနှစ်သင်းစလုံးဟာပထမပိုင်းမှာတော့တော်တော် boring game ပဲတသင်းနဲ့တသင်းကြားမှာလည်းဘာမှဖောက်တာလည်းမရှိဘူးအလေကျုံးမှာအချိန်ကုန်နေတယ်အမှားများတယ်တသင်းနဲ့တသင်းကြားမှာဂိုးရသွားနိုင်တယ်ဆိုတဲ့ခံစားမှုမျိုးမရှိဘဲနဲ့ game ကဖြစ်တာအများကြီးက foul ဖြစ်တာများတာပထမပိုင်းမှာတယောက်က foul လိုက်တယောက်က foul လိုက်အဲ့လိုပုံစံဖြစ်တယ်ဒါပေမဲ့ဒုတိယပိုင်းရောက်တဲ့အချိန်ထိလည်းအစောပိုင်း minute ဒီထိလည်းဒါစပြီးတော့ဒါအထူးဖြင့် Chelsea ကတပွဲလုံး over war မှာ80ကျော်လောက်မဆိုးဘူးသူတို့ထိန်းချုပ်ထားနိုင်တယ်အဲ့7 minute 15 minute 20ပတ်ဝန်းကျင်လောက်ဟာ Man United ကိုသူတို့အခွင့်အရေးပေးရတယ်အဲ့အချိန်မှာ United ဂိုးသွားတယ်ဂိုးသွားတဲ့အလုံးကတော့ Casemiro ပို့တဲ့အလုံးက Fofana နဲ့ Sanchez အမှားပေါ့လေ Casemiro area တဲ့ကိုပို့တယ် White Lynch ပို့တဲ့အလုံးကိုဒါ Fofana ကစပြီးတော့ timing လွတ်သွားတယ်အဲ့ဒါကိုမှဂိုးသမား Sanchez ဟာတကယ်ဆိုပြ White Lynch ကဟိုဘက်ကိုရောက်သွားပြီဂိုးရဖို့ခတ်သွားပြီအဲ့ဒါကိုသူကအရေးဆိုပြီးတော့တားလိုက်တဲ့အချိန်မှာ penalty ဖြစ်သွားတယ်အဲ့ penalty ကနေ Bruno Fernandes တွင်းတဲ့အဲ့အချိန် minute 80 minute 20ပဲရှိတယ်ဒါပေမဲ့ကိုသွားပြီးစက္ကန့်ပိုင်းအလိုမှာပဲ2မိနစ်3မိနစ်လောက်အလိုမှာပဲချက်ချင်းပဲချက်စီကချက်ချင်းချေပါကိုရတယ်အဲ့မတိုင်ခင်မှာပဲဒါဘယ်လိုပြောမလဲသူတို့ကနော်နီမာတူဂီကိုထုတ်ပြီးတော့မိုးတွစ်ထည့်တယ်အဲ့ဒါနဲ့လာဒီနက်တူကညာရောက်တယ်အန်ဆိုဖရန်တက်စ်ကလာဗီယာနေရာမှာဝင်တယ်ဒါပေမဲ့ချက်ချင်းပဲမန်ယူနိုက်တက်ကလည်းအမတ်ဒီယာလိုကရက်ရှ်ဖို့နေရာမှာဝင်တယ်ချက်ချင်းပဲဆိုသလိုချေပါကိုပြန်ပေးရတယ်နက်တူကြောင့်ရတဲ့ကော်နာကနေဝိုက်ဆက်ခိုင်စီတို့လှလှပပတောင်းကံပေါ်ဟိုကကော်နာကလိုက်တယ်ဒါကက်စမီရိုတားလိုက်လို့ပြန်ကြတဲ့လုံးကိုအပိုင်ကန်သွင်းသွားတာကန်နာတော်တော်ကောင်းတယ်ဒါကျွန်တော်ဒီပွဲကြည့်တဲ့အခါမှာနှစ်သင်းကြဒီနှစ်သင်းကပရီးမီယာလိမှာတည်အများဆုံးဖြစ်တဲ့နှစ်သင်းပဲပရီးမီယာလိအေရာမှာ26ချိန်တည်ကြတာဒီပွဲကလည်းသူတို့တကယ်တော့ဂိုးမရှိတည်ရလက်ကိုဥတီနေရင်းနဲ့မှမထင်မှတ်ပဲတယောက်တစ်ခုစီရသွားတယ်အဲ့နောက်ပိုင်းမှာချယ်ဆီဘက်ကဂိုးရန်ချန်စ်ကအန်ဆိုဖာနန်ဒက်စ်အပိုင်ကန်ရတဲ့အလုံးပေါ့လေဘရူနိုဖာနန်ဒက်စ်ဒီဘယ်လိုပြောမလဲဆိုတော့မတီးရဒီလေး slide ဖြစ်သွားတဲ့အချိန်မှာ deflect ဖြစ်ရင်ပြန်ထွက်လာတဲ့အလုံးကသူတို့ရဲ့ golden chance ပဲဒါပေမဲ့အဲ့ဒါကလွင့်ရင် Chelsea လည်းအဲ့လောက်ကြည့်ဘာမှမလုပ်ဘူး Kovac မှာ quiet game ဖြစ်တယ် Nuno Mendes ရဲ့ quiet game ဖြစ်တယ် Neto တစ်ချက်ချက်လုပ်တယ်ဒါပေမဲ့ Chelsea ကကွင်းလယ်ပိုင်းကောင်းတယ်အဲ့ကွင်းလယ်ကတော်တော်လေးထိန်းထားတာဒါပေမဲ့ Fofana နဲ့ Sanchez ရဲ့ရက်တကန်အမားကပဲဒါ United ကိုဥဆောင်ကိုပေးရတာ Manchester United ကြောင့် difference ဆိုစီကသူတို့ chance တွေတော်တော်လေးရတယ်opposition bounce တဲ့မှာသူတို့ chance ရတယ်သူတို့ create တယ်ဒါပေမဲ့ Alejandro Garnacho ရဲ့ goal သွင်းမတိကြမှုနောက် Bruno Fernandes ကိုတိုင်ပြီးခဲ့တဲ့ပွဲစဉ်မှာသူ2 goal သွင်းထားတယ်ဒီပွဲမှာလည်း penalty goal သွင်းပါရဲ့နဲ့အနိုင် goal ရနိုင်မဲ့ golden chance ကိုသူတို့ဖြုံးတိခဲ့တာ Garnacho ရဲ့ပြဿနာကအားရပဲကစားမလေးကကောင်းတယ်ရည်သွေးရှိတယ်ဒါပေမဲ့ပြဿနာတကူကောင်းစိတ်များတယ် goal သွင်းမတိကြဘူးလှုပ်ချင်ကန်ကြီးစိတ်အယံများတယ်အဲ့နေရာမှာကာနာချူရတဲ့ chance ကို Marcus Rashford ရရင်ကိုးဖြစ်ပြောင်းတာကြာပြီပြဿနာက Marcus Rashford ကအဲ့လို chance မျိုးလုံးဝမရဘူးသူ့ကိုလုံလောက်တဲ့ space ကို Chelsea ကလုံးဝမပေးတာမပေးတော့ तू ကဒီ United ကလောင်းဖို့တင်မှာပဲရ Chelsea ဘက်ကကြည့်တဲ့အခါမှာအခုဒီ Nonny Matuidi တက် Patro Neto ဘက်ကအဓိကတိုက်စစ်စင်နေကိုးရတဲ့အလုံးကလည်းဒါ Caicedo လုံးကလည်းအဲ့ Neto ကြောင့် corner ကနေကိုးသွားတာဆိုတော့ဒါ Bruno ကဒီ Fofana အချောစမ်းချက်အမှားကနေရတဲ့ penalty ကနေမိနစ်80မှာကန်သွင်းခဲ့ပြီးတော့မှ2မိနစ်ကျော်3မိနစ်အတွင်းမှာခိုက်စီလို့ပြန်သင်းလို့ဝန်ဝန်ဖြစ်သွားတယ်။နောက်ပိုင်းမှာတော့တသိနဲ့သိအရင်ကြီးမဟုတ်ဘူးသူပြင် Manchester United အသင်းမှာကျွန်တော်အကြိုက်ဆိုရင်တော့ဒီနေ့ Carlos Casemiro တော်တော်လေးသဘောကျစရာဖြစ်တယ်။ဒါသူ့ရဲ့ tackle တွေပါတယ်။နောက် Chelsea မှာဆိုခိုက်စီတော်တော်လေးသဘောကျတယ်။ဘာလို့ခိုက်စီတော်တော်ကောင်းနေ။ဒီနေ့ပွဲရဲ့ Man of the Match လည်းရရှိတယ်လို့အဆုံးသတ်မှာဒါ Robert Sanchez ရက်တကန်အမှားထပ်လို့
ฟูฟานาเลยอามาทัลลูเดมันยูไนเต็ดก็รู้ท้องสนามได้ตัวอามาก็บาลีสโลกูตัวอันนี้เลยไปไหมอะไรก็รู้คู่เซตที่เซฟชินนี่เลยทำไมเดี๋ยวเช้ามายูไนเต็ดฮาพรีเมียร์ลีกมาคู่เซตบุ้ยมาเซบุ้ยมาเซตเล่มาเปย์ยาดีเลยแต่ฮาสู้ว่าสู้มาแต่พี่เด็ดตัวกูกูกูไปตัวไหนบิดอเซ็กซี่รูบาลูสุยบาตัวเท่เลยจนน่าอุ้มพี่โอ้พับบิดอลูด้าวันลาบิดอบาหมาบลูตัวไม่วันตะลุลุดีเลยตัวมาเพสมิชิโรเชสิกันกองตัวรู้ไวแลนด์ทั่วตัวเลยจีรัชฟูทั่วตัวจีมายูไนเต็ดไต่ที่จะจ้าตัวไปไหมอาลฮันโดกานาชูฮาลงเล่าเตะนายยามะคูเรนเชสิโกพยองตีลูตาหน้าพับตีตะคูสีเนี่ยส่งตัดตัวเลยตาเชสินีบยาอันซูมาร์สกัตเวอเวกเวนตีการ์โรยังสู้เสียหมดไปไหมมายูไนเต็ดการ์โรนายบุ้ยพยองหนีเซ่บุลีส่วนทีนี้มาทอดนังก้าอัสวิลาโกปัตมาไปมาตูดิงกูเดจีเนี่ยก็สายละตอสปาก้าโรจาการ์โรอุสังกูตัวตัวเลยเกี่ยวปัตมาไปเนี่ยก็สปาส์ก็ท้าวชอปีละจนเสียส่งเย่สลังกี้เย่ทับไปไหมคูมียากูมียาเนี่ยใช้เมียรู้เซปิสปาเย่ดีกับเปียตนาไอเซปิสวิ่งไปไหมท้าวกันบอดี้เซปิสสูกูต้องมาวิเคราะห์เรื่องจริงแล้วเช่นชกเช็คปีพยายามขนาดไหนตัวอะไรพี่ตาก้าตัวก็สามารถกูว่าคอนฟิเดนซ์ย้อนสิบปีแล้วสับปีสิตโควิดกูไปยานเลยปัตมาไปสามมาเป็นมินิทัวร์เนี่ยมาโมกันโรจาก้าสับปีสานี่เวลาด้วยอุตสาหกรรมตัวเองไปไหมทุเรียนไปมาสปายเอไตซ์เนี่ยอัลเลทริพยองเลยดีกว่าที่นี่บ่อยที่ก้าส่งเพื่อเช็คไปนะทุเรียนไปสายอยู่ชีดีเลยจนเส้นก้าส่งผ่านที่ไปแล้วเนี่ยปัตมาชิบากูตัวบีโรมาสลังกี้ก้าคอนเซ็ปต์งานเนี่ยคอนเซ็ปต์กูอะไรก็รู้ท่าคอลัสสกี้เอสไซก็น่าเล่นปาร์เลยอะไรตัวโตวันตุ้งใจบิโรมาสแลงกี้อาทูเนี่ยน้าริชาร์ดสิงห์อาส่งสาวเวลาบิโรมาแต่กูผ่านดีเดียตุ้งเขาจุดแต่งจากลูซาร์เดียตัวเลยโอ้บ้าปาร์ฟอร์มเอจีโน่ทุนนะเดียตัวปัตมาไม่มาดีอาร์ดีไทน์สตรอเกอร์พี่เดย์ทุเรียไปแอปซิลูนเอาตัวพี่ว่าไหมทุเรียไปมาตัวพี่อันลานายเกบิโรแต่ปุ่นบีแกนี่มาเชสเมดสิงห์อาฟรีเกตแล้วลับปากเกตตัวบิโรเอมี่มาดินเนสกูลีกูที่ตัวมีโรลีกูทุกคนเนี่ยนายตัวเลยแต่ทอดน้ำไว้หนอบิวอาจีเนี่ยเองกูเองนักกูท้องงาป่วยสไตล์นายเนี่ยแมนเชสเตอร์ซิตี้กูว่าอีเอฟเอกับมานายท่าเรตัวที่เก็บป่วยจีนป่วยกูแต่ปัจจุบันมานายเนี่ยรับผิดเองอาสุวิลากันเราคุณเอาไปมาลีเปียบมาเนเนลีรัตน์เปียนจานี่ตัวกูรายเลยนายยานายมันนายบอกว่าสเปอร์กูดมากูทุกจะจะเชนจ์จ้ารัสโลโอลิเวกินแต่ลงเราไปชีจิโนอามีบอกว่าแต่ปัจจุบันมามูโรจาชาบิรานี่มาจูดีบ้ามันไม่รู้ปีอะไรบุแต่ส่งแต่มาเฟิร์สการลีกูทูเนนายเนี่ยสรุปคู่พรีเมียร์ลีกอ่ะป่วยเซ็นเซปีมาลิบาบูกันนัสเซงามันจะย้ายที่มาชีเดแมนเชสเตอร์ซิตี้กันนัสเซตโตมาพี่รอมาฟอร์เรสการสกูเชลซีกันเซชีอาร์เซนอลเซชีแต่แอสโตนวิลล่าเซชีมาคู่กูดิฟรังกับเชลซีกันชิกูอาร์เซนกับชาวกูเฟลลากันนักกูพี่พี่รอทอตเนอร์โฮสปาการ์ดเซชาวมันเนี่ยเซ็งคงยาชิบิโร่ไบรท์แตงก้าเซ็นที่เซ็นชีดาโบมอกาเซ็นโกเนี่ยนิวคาสเซ่ก้าเซ็นเตอร์เซฟชิบิโร่เสียเอาโซมาโรวูฟาฮันแตงก้านายบุ้ยพยองโซนี่เซฟชิดเองส่วนคุณล้อเซตที่พรีเมียร์ลีกมาฮาแลนด์ก้าสัตว์โกที่ตัวท้าเซฟชิบิโร่คริสฟูเน่ไบรท์แอมบูโมก้าชิโกสีตัวบิโร่ดาตะเพกก้าปะคายุสากาก้าคนละโกแผ่นที่ท้าเดดาการ์โรคุณล้อเซดาซูเปอร์ซันตี้เย่อังกฤษพรีเมียร์ลีกโพสต์ในเจ้าบ้าอารมณ์เจ็ดที่มาเลย